ရှိဘူးကျွန်တော်နှစ်ယောက်မတော်ခင်မှာကတိလောက်ထားတယ်ဘာလို့လဲဆိုတော့တော်ရခါကျရင်အရာမဖြစ်ရဘူးစိတ်မကောက်ရဘူးစိတ်မဆိုးရဘူးကျွန်တော်လည်းတော်မှာခဲ့စိတ်မဆိုးနဲ့တော့စိတ်ဆိုးရင်သူဟိုဘက်မှာအလုံးနဲ့အဲ့လိုမဖြစ်မှာဆိုကျွန်တော်လည်းအဲ့လိုမကောက်ဘူးစိတ်မဆိုးဘူးစခဲ့ကျွန်တော်ညှိပြီးသွားတယ်အမှန်တော့အဲ့လိုလည်းမဟုတ်ပါဘူးအဲ့လိုအမြဲအဲ့လိုချစ်စမ်းတာကောက်ကျင
ောင်နေရောဟုတ်ကဲ့ဒါတော့ကိုကိုရေမားရေရိုက်တဲ့ကားပေါ့နော်ဆိုတော့ဒီကားလေးကိုလာပြီးတော့အားပေးရပါပြီးတော့အတိကအဲကိုသေးပေါ့ဒရိုက်တာကိုသားညီအာလာပြီးတော့အားပေးရပါခရလေးကြီးဖြစ်တယ်ကျွန်တော်ဒီကားလုံးကမကြည့်ရသေးဘူးပေါ့နော်ဆိုတော့ခဏနေမှကြည့်ပါအာကျွန်တော်ဒီမစ္စတာဆူပရနေရှင်ရဲ့ပွဲကိုပေါ့နော်ကျွန်တော်မတ်လ9ရက်နေ့မှာဝေဟန်ဂရန်ဟိုတယ်မှာအကြီးကျယ်ခမ်းနားစွာကျင်းပသွားမှာပေါ့နော်ဆိုတော့အာအဲ့အတွက်လည်းအခုဆိုရင်ဒါနေညမနာရအောင်စူးစမ်းနေရဒီဘက်ကိုယ့်အလုပ်တွေလည်းတစ်ဖက်နဲ့ဆိုတော့ဟိုအကောင်းဆုံးစူးစမ်းနေပါတယ်ဟုတ်အကျိုးပေးရဆိုတာကကျွန်တော်ကအဲခုနပြောသူကသူက Miss Supernation နဲ့သွားရမယ်ဆိုတော့ကျွန်တော် Mr. တယောက်ကလိုကိုလိုရယ်ပေါ့နော်ဆိုတော့အမကနေပြီးတော့ Mr. လိုလို့ပြောရင်းနဲ့မှဒါကျွန်တော်စကားစုံရင်းနဲ့မှအာကျွန်တော် Mr. ကိုကျွန်တော်ပွဲလုပ်ပြီးရွေးချယ်မယ်ဆိုတဲ့ဟာဖြစ်လာပါပေါ့နော်ဆိုတော့အဲကျွန်တော်လည်းလုံးကြည့်ခြင်းနဲ့အာကိုကတော့ကိုကိုရဲမစ္စတာတယောက်မဟုတ်တော့အဲကိုမတိရဟာလေးတော့ရှိရပါတော့ဆိုတော့အဲပြန်လေးလာရတယ်ဆိုတော့အဲဒီပွဲလေးကိုလည်းဒါဟိုအကောင်းမွန်ဆုံးနဲ့ဒါကျွန်တော်တို့ဟိုလိုချင်တဲ့မစ္စတာမျိုးဘယ်လိုပြောမလဲထွက်ပေါ်လာအောင်တော့ဟိုရွေးထုတ်ရမယ်ပေါ့နော်ဆိုတော့အဲ့အတွက်လည်းဒါမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့အာညီကိုရေကိုကိုအာယုံကြည်မှုရှိရဲ့ပြီးတော့ဒီ beauty pageantအဲ့ဒီမစ္စတာလောကကိုတကယ်ကျွမ်းကျင်တယ်တကယ်ယူသွတ်တယ်ဆိုရင်လာပြိုင်ကြဖို့လည်းဖိတ်ခေါ်ပါရခင်ဗျဟုတ်အာကျွန်တော်အဓိကရည်ရွယ်ချက်ကလည်းဒီဟာအတွက်ကြောက်ပေါ့နော်အဓိကကျွန်တော် miss တွေဈေးကွက်မှာ market ထဲမှာအခုဆိုရင်ဒါ miss ဆိုရင်ပေါက်တယ်ပေါ့နော်ပရိသတ်အားပေးမှုလည်းအများကြီးရှိရဲဆိုတော့အဲ့လိုပဲကျွန်တော် miss ရကိုဖြစ်စေချင်တယ်ကျွန်တော်အရင်ဖြစ်ခဲ့တယ်လေကျွန်တော်အာဒါမာကိုရိုကစ်ကတီဟာတို့ပြီးတော့ကာရာတို့အဲ့လိုမစ္စတာလုံးဝမိုက်တဲ့ကျန်းတဲ့မစ္စတာတွေကိုကျွန်တော်ကတခက်ပြန်ဖြစ်စေချင်တာဆိုတော့အဲ့ရွယ်ချက်ကြောင့်ပဲဒီပွဲလေးလုပ်ဖြစ်တာပေါ့နော်အဲကြားမှာတော့မစ္စတာတွေတွားရရှိရယ်ပွဲတိုင်းလည်းတွားကြရယ်တွားတဲ့ခါမှာဒါခုနပြောသူတို့မှာကျတော့အားပေးမဲ့နောက်ကဒီဘယ်လိုပြောမလဲဘယ်လိုပြောမလဲ supporting ပေးမဲ့အဖွဲ့အစည်းမရှိဘူးပေါ့နော်ဆိုတော့သူတို့ကသူတို့ကိုယ့်အိတ်ကိုဆွဲပြီးတွားပြန်ကြရယ်အာဆိုတော့ခုနပြောတဲ့တချို့ကြောက်လည်းဒီလိုမျိုးစူးစမ်းရကြ placement လေးယူနိုင်တာရယ်တချို့ကြောက်လည်းဘာမှမရတော့ဆိုတော့အဲ့လိုမျိုးမဖြစ်စေချင်တော့ပဲနဲ့တကယ်ဟိုမှအာကျွန်တော် powerful ဖြစ်တဲ့ well prepared ဖြစ်တဲ့အဲ့လိုမစ္စတာကိုကျွန်တော်ကဟိုလက်ကမ်းကြိုဆိုပြီးတော့လွတ်ချင်တာပေါ့နော်ဆိုတော့အဲ့ဒါမှတာလင်းကျွန်တော်ခုနပြောတဲ့ miss ပွဲလိုမျိုးပဲဒါ Mr. ဈေးကွက်ကလည်းပို့ပြီးတော့ဥမော်လာမှာပေါ့ဆိုတော့အားကြောင့်လည်းဒီပွဲလေးလောက်ရတဲ့ရည်ရွယ်ချက်ပေါ့နော်ဆိုတော့ကျွန်တော်မှ risk တွေအများကြီးယူရပါတယ်အာဆိုတော့လုပ်ငန်းရှင်တွေလည်းကြိုဆိုပါတယ်ကျွန်တော်ပွဲကိုဝိုင်းပြီးတော့အပိတ်ကြဖို့ပေါ့ဟုတ်မီဒီယာတွေရောပေါ့ဟုတ်ပြင်ဆင်မှုဆိုတာတက်ကိုကျွန်တော်တို့ကဟိုဘလောက်တိဒီကိုလွတ်တဲ့မစ္စတာပေါ်မှာတာဝန်ယူမှုတာဝန်ခံမှုဘလောက်လုပ်ပေးနိုင်မလဲပေါ့ဆိုတော့အဲ့အတွက်ကိုအစဆုံးပြင်ဆင်ပါတယ်ခုနပြောရဲ့ဟိုအင်ဂျီဝဆာအစပြီးတော့ဟိုမှာဘယ်နေ့ပါဝင်မယ်ဆိုတော့အစကျွန်တော်ဒီဘက်မှာတေချာလေးလုပ်ပေးမှာပေါ့နော်ကျွန်တော်အရှိမလဲဒါမြင်ရမယ်ကျွန်တော် D ကိုကျွန်တော် team D ကနေတခွဲတော့လုတ်ပေးခဲ့ကြာဆိုတော့အဲ့တိုင်းပဲအခု D နဲ့အတူတူသွားရမယ်အဲ့ Super Nation နဲ့ကလည်းယောက်ျားလေးပွဲကတည့်ရပဲစောတာတနေရာလည်းတနေ့တူတူကျင်းပါမှာဆိုတော့D နဲ့အတူတူသွားရမယ် Mr. ကတော့တေချာပေါ့ exposure ရမယ်ပရိသတ်စိတ်ဝင်စားမယ်ဆိုတော့ကျွန်တော်တို့အဲ့ Mr. ကိုပဲကျွန်တော်တို့အခုဘယ်လောက်ကြီးငါတို့ပံ့ပိုးနိုင်မလဲဆိုတာမျိုးစူးစမ်းသွားပါမယ်ဟုတ်အမားကင်းကင်းနဲ့ပေါ့နော်ဟုတ်ကျွန်တော်မေးရကျွန်တော် National Director လုတ်တော့မှာလားဆိုတော့ကျွန်တော်လုတ်ချင်တဲ့ဟာတော့ဟိုဘယ်လိုပြောမလဲလုတ်တော့လုတ်ချင်တာပေါ့နော်ဒါပေမဲ့ကျွန်တော်ခုနကပြောသလိုပဲကိုယ်တိုင်တည်တည်ချာချာလေးထဲထဲဝင်လုံနိုင်တဲ့အရွယ်တော့မဟုတ်သေးဘူးဖြစ်နေတော့ကျွန်တော်ဒီဘက်မှာလည်းကျွန်တော်လောရမယ့်အလုပ်တွေအများကြီးရှိရပါတော့နော်ဆိုတော့ကျွန်တော် CU ရဲ့ဝင်ခုလိုလဲဒါ
ไอ้อลุเตจาเนี่ยนี่เว้ยดาကျွန်တော်တို့ဒီဘက်တင်းတစ်ခုလုံးကလည်းချို့ရတယ်ဆိုကျွန်တော်မမီတင်နေပါဘူးမသွားနိုင်တဲ့ရက်တွေလည်းရှိတယ်ဆိုရင်လိုင်းမော်ကပဲကိုကလောက်ရတာပေါ့ဆိုတော့အာပို့ပြီးတော့ဟိုအခါခွင့်အချိန်ကောင်းပို့ရလာရင်တော့ National Trader အာဖြစ်ရင်လည်းဖြစ်လာမှာပေါ့နော်ဒါပေမဲ့ဒီဟာကြီးကိုဟိုဖြစ်ချင်လို့ဝင်လောက်တာတော့မဟုတ်ဘူးခုနကပြောပဲဒီနဲ့အတူတူသွားမယ် Mr. တယောက်ကိုအားရှာကြမယ်အကောင်းဆုံးအဲလောလောဆယ်တော့ဒီရွယ်ချက်ပဲရှိပါတယ်ဟုတ်အဲ့တော့ဒါ Digital Trader ဖြစ်နေပေါ့မြင်ရမယ်ဆိုတော့ဒီတော့မြင်ရလို့ရှိတာပေါ့ကျွန်တော်ခုနကပြောတယ်ကျွန်တော်တက်ကြီးွားတဲ့တရားကြရင်တော့ဖြစ်ရင်ဖြစ်လာမှာပေါ့ဟုတ်အော်လောလောဆယ်တော့ကျွန်တော်ဒီမဟာနဲ့ CV တွေတကာထွက်ဖို့ရှိရပါတော့အာအဲ့ကားလေးကစောင်းတော်ကူးဆိုတဲ့ကားလေးကလည်းကျွန်တော်နောက်လမှာလွှင့်မယ်လို့တည်ရတယ်ပေါ့ဒါပေမဲ့ဟုတ်မဟုတ်တော့မသိသေးဘူးဆိုတော့အဲ့ကားလေးကလည်းအများကြီးစူးစမ်းထားတဲ့အတွက်ကြောင့်ဟိုပရိသတ်တွေကျင်းနဲ့အားမရှိမဲ့လို့ယုံကြည်ပါရဲ့ဗျ။ဟုတ်။လူတိုင်းအဲ့ဒါပဲမေးကြ။ဂရုစိုက်တာပေါ့နေတိုင်းဖုန်းပြောနေရအောင်ဆိုတော့အာလိုအပ်တာရှိရင်ဟာဒါကြီးစင်မပြေဘူးသူကြည်ကြရဖုန်းနေဆက်လာရဆိုတော့ကိုဒီဘက်ကနေဩဒါတော့ဒီလိုရှိရဲဆိုတော့ပြောပြရပါပေါ့။အားပေးရပါပေါ့။အာကိုရိုင်းလည်းမလိုက်သွားနိုင်တဲ့ခါကျတော့အာဒီကနေပဲအချိန်ပြည့်အာလမ်းပြီးတော့ပြောနေပါရဲ့။ရှိကျွန်တော်နှစ်ယောက်မတော်ခင်မှာဂတိလုတ်ထားဘာလို့လဲဆိုတော့တော်ရခါကျရင်ရမဖြစ်ရဘူးစိတ်မကောက်ရဘူးစိတ်မဆိုးရဘူးကျွန်တော်ကလည်းသွားမာခဲ့ရယ်စိတ်မဆိုးနဲ့တော့စိတ်ဆိုးရင် तू ဟိုဘက်မှာအလုံးနဲ့အဲ့လိုမဖြစ်မှာဆိုကျွန်တော်လည်းအဲ့လိုမကောက်ဘူးစိတ်မဆိုးဘူးစခဲ့ကျွန်တော်ညှိပြီးသွားတယ်အမှန်တော့အဲ့လိုလည်းမဟုတ်ပါဘူးအဲ့လိုအမြဲအဲ့လိုချစ်ဆန်းတာကောက်ကျင်နေကြတာလေဆိုတော့အဝကြောဂတိပေးထားကြတယ်တယောက်နဲ့တယောက်ဆိုတော့အဲမဖြစ်အောင်နေရအောင်နီးလို့ဘာလိုက်သွားဘူးလိုက်ခဲ့ကိုခေါ်သေးတာပထမကကျွန်တော်နဲ့သွားရမှာကျွန်တော်ဗီဇာမရဆိုတော့မသွားလိုက်ရဘူးပေါ့နော်ဆိုတော့သူကတော့တကယ်ကံအကောင်းဆုံးလူသားဆိုတော့သူကတော့ဗီဇာရရဲသွားရတယ်ဟုတ်ပုံရောအရင်မိုက်တယ်နေတာမိုက်တယ်ကျွန်တော်ဆန္ဒတိုင်းဆောင်လို့ပုံတော့ဒါဟုတ်ပြီးရပါဘူး Okay ရရတော့စောင်းတော်ကိုဘီရလုတ်ပလိုက်တာချေဘီရကောသူဘီရကကြိုက်တယ်ထင်တယ်ကျေးဇူးများတင်ပါတယ်ဆိုတော့အများကြီးစူးစမ်းနေပါခင်ဗျာကျေးဇူးပါ